အားလုံးပဲမင်္ဂလာပါရှင်ကိုရောင်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျမတို့ရဲ့ချန်နယ်ကနေငွေကြေးကံကောင်းပြီးဝင်ငွေတည်တည်တတ်တတ်တို့လာအောင်မမေ့တဲ့အချက်၅ချက်အကြောင်းရောတင်ဆက်ပေးသွားမှာဖြစ်ပါတယ်ငွေကြေးနဲ့ပတ်သက်လို့ကံမကောင်းခြင်းတွေသူမရှိလောက်ဘူးလို့ထင်ပါတယ်ကိုရှာတလောက်ပဲငွေကဝင်မှာဆိုပေမဲ့ငွေကြေးကံကောင်းနေတာနဲ့မကောင်းတာလည်းတော့မတူပါဘူးတင
ရွှေရောင်အဝါရောင်ပန်းရောင်အဖြူရောင်အနက်ရောင်နဲ့ထုံးကြောက်ရောင်တို့ကိုဦးစားပေးရွေးတင်ပါတယ်အဲ့ဒီအရောင်တွေဟာငွေပိုဝင်အောင်ဆွဲဆောင်နိုင်ပြီးတော့ပိတ်ဆက်မထွက်အောင်လည်းထင်းသိမ်းပေးနိုင်တယ်လို့ယူဆကြပါတယ်ရွှေရောင်ကတော့အကောင်းဆုံးအရောင်ဖြစ်ပြီးပိတ်ဆက်နဲ့ပတ်သက်တဲ့အသုံးဆောင်တွေကိုလည်းရွှေရောင်သုံးပြီးရင်အကောင်းဆုံးပါအနက်ရောင်ကတော့ ဝင်လာပြီးသားပတ်စံတွေကိုလွယ်လွယ်နဲ့မထွက်တော့အောင်ထင်းပေးနိုင်စွာအရောင်ဖြစ်ပါတယ်ပတ်စံအိတ်ဝယ်ရင်လုံးဝမယူသင့်တဲ့အရောင်ကတော့အနီရောင်နဲ့အပြာရောင်ပါအနီရောင်ဟာမိနစ်တူလာကြောင့်တင်းစီဝင်လာမဲ့ပတ်စံတွေနဲ့ကံကောင်းခြင်းတွေကိုလောင်ကျွမ်းသွားစေနိုင်ပြီးအပြာရောင်ကတော့ရေလိုပဲတင့်စီမှာရှိပြီးသားငွေတွေကိုစီစဉ်သွားစေမယ်ဆိုတဲ့အယူအဆရှိပါတယ် နံပါတ်3ပတ်စံအိတ်အနေအထားပတ်စံအိတ်ထံမှာပတ်စံကလွယ်ပြီးတခြားတူလီမိုလီစတာတွေဘာဆိုဘာမှမထည့်ပါနဲ့လိစာကတ်တွေကိုလည်းမထည့်ပါနဲ့အဲ့ဒါတွေထည့်ထားတာကပတ်စံဝင်လာမဲ့လမ်းကိုပိတ်ဆို့ထားတာနဲ့အတူတူပါပဲတဲ့တဲ့နိုင်သမျှတော့ပတ်စံအိတ်ထဲကိုအမြဲရှင်းလင်းနေအောင်ထားပါအနက်အသက်ဆိုတာတွေမထွက်နေအောင်ထားပါနံပါတ်4ပတ်စံအိတ်ထားတဲ့နေရာအပြင်ထွက်ပြီးအိမ်ပြန်ရောက်ရင် ပစ္စံအိတ်ကိုဘယ်နေရာတွေမှာထားတတ်ပါသလဲပစ္စံအိတ်ကိုအတန်ဆူညံတဲ့ရုပ်မြင်သံကြားစီပီကားတွေနားမှာမထားပါနဲ့တိတ်ဆိတ်တဲ့နေရာမှာထားပါပြီးတော့ပစ္စံအိတ်ကိုမြို့ပေါ်ကျောင်းမှာလုံးဝမထားမိပါစေနဲ့နံပါတ်5ပစ္စံအိတ်တလုံးရဲ့တက်တန်းပစ္စံအိတ်ထံမှာတက်တန်းရှိပါတယ်ဒီပစ္စံအိတ်ကကောင်းကင်ရယ်ဆိုပြီးမစုံမချင်းကနေနေမယ်ဆိုရင်လည်းပစ္စံဝင်တာကိုနှောင့်နှေးစေပါတယ်ပစ္စံအ
နောက်ပြီးတော့အယောင်တွေကပြောင်းလာပြီးချုပ်ရိုးချုပ်ဆတွေပြုတ်ထွက်လာပြီးဆိုရင်လည်းအဲ့ဒီပတ်စံအိတ်ကိုဆက်ပြီးတော့မတုံတင်တော့ပါဘူးဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးတာကတော့ငွေချင်းကောင်းကောင်းလာဖို့မမေ့တဲ့အချံ၅ချက်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့တဲ့ပြည့်တဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်